ချင်းပြည်နယ်ဟာခါမြို့ဈေးသိပ်ရက်ကွက်ပြည်နယ်သာသနာရုံးအောက်မှာဇန်နဝါရီ22ရက်နေ့လပိုင်းကကန္နာမျိုးစားဖြူရောင်ရင်ကကားပရိတ်ပောက်ပြီးလူနေအိမ်တလုံးကိုတိုက်မိခဲ့ရာအိမ်ပြိုကျသွားခဲ့ကြောင်းသိရရှိပါတယ်။ရင်းတိုင်းမှုကြောင့်အိမ်တွင်းရှိအမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးမဆိုးရင်ရပါဘူး။၎င်းကိုဟာခါပြည်သူစေယုံတို့ပို့ဆောင်ပေးခဲ့ပါတယ်။ဒါအပြင်ပြိုကျပ
ီးသက်တပ်ဖွဲ့ရဲ့လူမှုကွန်ရက်စာမျက်နှာကတစ်စင်းသိရပါတယ်။အဆိုပါဆောင်ရွက်ချက်များကိုဟာခါမြို့နယ်မီးသက်စခန်းကမီးသက်တပ်ဖွဲ့ဝင်များလူနာတင်ရင်တစီဌာနဆိုင်ရာအဖွဲ့အစည်းများရက်ွက်နေပြည်သူများနဲ့အတူရှာဖွေကယ်ဆယ်ရေးလုပ်ငန်းများကူညီဆောင်ရွက်ခဲ့ကြတာပါ။